ဒီဇိုင်းပုံစံအသစ်နဲ့မိုခိုနာကော်ဖီအကောင်းဆုံးကော်ဖီစီးတွေကိုအခေချင်းနည်းပညာနဲ့ပြုလုပ်ထားပါတယ်။ဒါကြောင့်ကော်ဖီရဲ့အနံ့ရတာတွေဟာအပူနဲ့အထောက်ခံလိုက်သလိုပြည့်ပြည့်ချင်းမရှိဘဲအရည်သွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။ဒီဇိုင်းပုံစံအသစ်နဲ့အကောင်းဆုံးကော်ဖီစီးတစ်စီးချင်းစီရဲ့ထူးခြားရတာမိုခိုနာအများပိုင်းမြေပေါ်မှာကျူးကျော်ပြီးဆောက်လုပ်ထားတဲ့ပြည်ခိုင်မျိုးပါတီကပိုင်ဆိုင်တဲ့တာဝန်မျိုးနဲ့တတိပဌံလမ်းပေါ်ကဖြိုးစေစနာစေကန်းကိုဒီကနေ့ဩဂတ်စ်လ29ရက်နေ့မှာစတင်ဖြိုဖျက်နေပါပြီ။နိုင်ငံပိုင်းမြေပေါ်မှာကျူးကျော်ပြီးဆောက်လုပ်ထားတဲ့အဆောက်အုံတွေဖြစ်တာကြောင့်ဖယ်ရှားပေးဖို့မြို့နယ်ပြည်ခိုင်မျိုးပါတီဘက်ကအကြောင်းကြားစာအကြေညာပေးပို့ခဲ့ရတယ်လို့တာဝန်မျိုးနယ်စီပင်တရားရေးကော်မတီဥက္ကဋ္ဌဦးအောင်မျိုးလင်းကဆိုပါတယ်။ညက23ရက်နေ့မှာကျွန်တော်တို့ခေါ်ပြီးတော့တွေ့ဆုံပြီးတော့ဆွေးနွေးကြတယ်။24ရက်နေ့မှာကျွန်တော်ဆက်ပြီးတော့စာနဲ့အကြောင်းကြားတယ်။အကြောင်းကြားတဲ့အခါကျတော့နိုင်ငံရေးပါတီတရားဖြစ်တဲ့အခါကျတော့ကျွန်တော်တို့ပုဂ္ဂလိကနဲ့မတူဘူး။အပေါ်အဆင့်ဆင့်ကိုအစီရင်ခံရတာတွေရှိတယ်။ဆိုတော့ကျွန်တော်အဆင့်24ရက်ပြီးခဲ့တယ်။ပေးခဲ့ပြီးတဲ့နောက်ပိုင်းမှာဒီပြည်ထိုင်ပြုတ်ပါတီကဥက္ကဋ္ဌကိုလည်းလာပြီးတော့ဌာနချုပ်ကနေပြီးတော့သဘောထားမှတ်ချက်လေးလိုချင်သေးတဲ့အတွက်အချိန်လေးတိုးပေးပါဆိုတော့ကျွန်တော်နောက်ထပ်အချိန်နှစ်ပတ်ထပ်တိုးပေးတယ်။တိုးပေးပြီးတဲ့ဆိုတော့မှကျွန်တော်တတ်မှတ်တဲ့ရက်လည်းကြော်ပြီးကျွန်တော်တို့လည်းအကြောင်းမကြားတဲ့အခါကျတော့မှကျွန်တော်တို့ကဆက်ပြီးနောက်ထပ်အချိန်စာပို့တယ်။နောက်ဆုံးချိန်ဆိုတော့စာပို့တဲ့အခါကျတော့ကျွန်တော်တို့အခုဒီနေ့စပြီးတော့သူတို့ပြန်ပြီးတော့ဖြတ်သိမ်းပေးတယ်ပေါ့။အခုဖြိုဖျက်နေတဲ့ဖြိုးစေတာစေကန်းအပါဝင်တာမွေမြို့နယ်အတွင်းမှာဖယ်ရှားပေးဖို့အဆောက်အုံ3ခုရှိနေပြီးနောက်ထပ်ဖယ်ရှားပေးဖို့အတွက်မအူကုန်းရက်ွက်ထက်ကအဆောက်အုံတစ်ခုရဲ့ဂျန်းရီဦးစင်တန်းကအဆောက်အုံတစ်ခုကျရှိနေသေးတယ်လို့သူကဆက်ပြောပါတယ်။ပြရမယ့်အဆောက်အုံကပေါ့အဓိကတော့အဆောက်အုံအကြီးကနှလုံးရယ်ပြုတ်ပြက်ပြီးသက်သာတာတစ်လုံးရှိတယ်။အခုကတော့အခုကျွန်တော်တို့တတိပဋ္ဌာန်နဲ့အာတော့ကလန်တောင်းကဒီဟန်မျိုးစေကန်းဒုတိယတောက်တစ်ခုကျန်နေတာဗမာရှိလဲဆိုတော့မူကုန်းရက်ွက်မှာ135လမ်းလမ်းပေးလမ်းကြားထဲမှာအပြည့်နှစ်ထပ်ပြင်အောင်အဆောက်အုံတစ်လုံးရှိပါတယ်။ဒါလည်းသူဖြတ်ပြီးမှုဖြတ်မယ်သဘောရှိပါတယ်။ပြီးတော့ကျွန်တော်တို့ဒီမှာဖြိုင်ရုံဦးစင်နားမမှာဆိုရင်အမျိုးသမီးကယ်တင်ရင်းတက်ခဲ့ဘေးလမ်းကြားထဲမှာဆောက်ထားတယ်။အခုတော့ကျွန်တော်ကြည့်တဲ့လောက်အဆောက်အုံတော့ပြုံနေပြီဆက်ဖို့လည်းထုတ်သွားပြီ။ဒီဟာတွေအကုန်လုံးကတော့ကျွန်တော်ဖြုတ်ဖြတ်ပြည့်မယ်အဆောက်အုံ3လုံး။ဒါအပြင်ပသိညွန့်ချက်ကွက်ပိုင်းစာကြည့်လိုက်နေရကိုလည်းအရင်အစိုးရလက်ထက်ကပြင်ဆင်ပေးမယ်ဆိုပြီးပြည်ခိုင်မျိုးရကြေးရုံးနေရပြုလုပ်ထားတာကိုလည်းရက်ကွက်နေပြည်သူတွေကတင်ပြလာတာကြောင့်အဲ့ဒီနေရာကိုမဖြတ်သိမ်းပဲရက်ွက်ကိုပြန်လဲပေးအပ်ဖို့ပြည်ခိုင်မျိုးပါတီဘက်ကိုပြောဆိုထားတယ်လို့ဦးအောင်မျိုးလင်းကပြောပါတယ်။အဲ့ဒီအဆောက်အဦကြတော့ကျွန်တော်တို့ကဒီရက်ွက်တွေကမိဘပြည်သူတွေရဲ့တင်ပြမှုကဘာရှိလဲဆိုတော့ကျွန်တော်တို့လာရောက်တောင်းဆိုတယ်။ဒီနေရာလေးကအရင်တော့ကရက်ွက်တွေကတလန်းကိုတထောင်စီကောက်ပြီးတော့သူတို့ရက်ွက်စာကြည့်တိုက်လေးလုပ်ခဲ့တဲ့နေရာပါ။ဒီဂျားကာလာရောက်တဲ့ခါတော့မှဒီပြည်ခိုင်မျိုးအစိုးရလက်ထက်မှာဓာကြီးကိုပူကောင်းအောင်လို့ဆိုတော့သူတို့တကယ်လည်းပြင်လိုက်တယ်သူတို့ဟာတော့ဒီစာကြည့်တိုက်ပြောဆုံးသွားတယ်ပေါ့နော်။ဒီအရလေးကိုလူကျင်ပါလေလို့သူတို့ပြောထားတဲ့ခါကြတော့ကျွန်တော်တို့ဒီကပြည်ခိုင်မျိုးပါတီကဒီတာဝန်ရှိတဲ့အလုံးစုံဆောင်တဲ့ဘောတော့ကျွန်တော်ပြောထားတယ်။ငါတို့ဒီနေရာကိုပြန်လဲဆွေးပြောင်းပေးရတယ်ဆိုရင်ဒီစာအုပ်ကိုဖြိုခဲ့တယ်ဆိုလေငွေကုန်သွားလိမ့်မယ်။ငါကမူလဘူတာရှိခဲ့တာကစာကြည့်လိုက်ဖြစ်တဲ့အတွက်ချက်တဲ့အဖိုးအစားနာပြောရင်ရက်ွက်ထဲကလူတွေကဒီငွေကိုစိုက်ပြီးတော့ပါတီကိုပေးခဲ့မှာဆိုရင်ဒါရက်ွက်ကစာကြည့်လိုက်လေဖြစ်သွားမယ်လို့ပြောထားတာရှိတယ်။အခုတော့ပါတီအစအုံတွေဖယ်ရှားလာနေပတ်သက်ပြီးတာဝန်မျိုးနဲ့ပြည်ခိုင်မျိုးပါတီအတွင်းရင်းမှုကိုဆက်သွယ်မေးမြန်းခဲ့ပေမဲ့ခွင့်ယူထားတာကြောင့်မဖြစ်ဆိုဘူးလို့ပြန်လည်ပြောဆိုခဲ့ပါတယ်။ပြည်ခိုင်မျိုးပါတီဟာလူမှုရေးအသင်းအဖြစ်အစည်းအဝေးကနိုင်ငံပိုင်မြေပေါ်မှာဖြိုးစေတနာစည်းကမ်းတွေဆောက်လုပ်ခဲ့ကရန်ကုန်တိုင်းအတွင်းမှာလည်းဖြိုးစေတနာစည်းကမ်းအပါဝင်အသင်းပိုင်အဆောက်အုံတွေများစွာရှိခဲ့ပါတယ်။အခုလက်ရှိဖြတ်သိမ်းနေတဲ့အဆောက်အုံတွေဟာရန်ကုန်မြို့တော်စီပင်တရားရေးကော်မတီကိုခိုင်ရန်ကနှစ်ဆင်ပေးသွင်းကတက်တန်းတိုးနေတာဖြစ်ပြီးပြည်ခိုင်မျိုးပါတီအဖြစ်ပြောင်းလဲချိန်မှာပါတီပိုင်ဖြစ်ဆက်ရှိနေတာဖြစ်ပါတယ်ခင်ဗျာ။